အတူရာဘယင်လက်ဆောင်စစ်မြေ6កောင်កាသောဤယထာမြတ်ကိုဒရာဝိရိယမျိုးနွယ်အပေါင်းတို့၏အရှင်သခင်ဖြစ်တော်မူသောတောင်ဆယ်လုံးကိုအစိုးရတော်မူသောငွေနဂါးနှင့်ခြံသေးတို့၏ရာဇာဓိပတိဖြစ်တော်မူသောတတဂိရိဘယင်မင်းမြတ်၏ရွှေလက်တော်သို့အကျွန်အတူရာမင်းကပနာဆက်တာပါ၏နမတော်ဒရိဂံမီကကျွန်ုပ်ရှိမှစိရထား၏မြားကားပေါ်မှစာလုံးများကိုတလုံးချင်းဖတ်ပြနေသည်ဂံမီ၏လေတံသည်ထုံးစံအတိုင်းပြက်သားတက်ကြွလာပေသည်မိဖုရားကြီးမန်တော်သည်ကျွန်ုပ်၏ဝဲလက်မောင်းကိုတွဲဖက်ရင်းမခုတရုတ်ရှန်နေသည်ယခုအခါမိဖုရားမန်တော်၏နှုတ်ကြောင်ကုန်တရေသည်အရှင်အမာတည်နေပြီဖြစ်သည်အတူရဘရင်ဟာအကူရောနဲ့အသိရောဆုံးပန္နာကိုဆက်ပလိုက်တာပဲဟုတ်တယ်ခမ်းမီအကူရောဟာဝစီယာကိုစီးနေပြီးစစ်ပွဲတွေတိုက်ခိုက်ခဲ့ရတာများတော့ဝစီယာခမညာလဲအင်အားဆုတ်ယုတ်လာပြီခက်လန်းလန်းရှိမြင်းဆောင်ထဲမှာကျွန်ုပ်ဤစီးတော်မြင်းဝစီယာသည်မှုလေးစဘာများကိုစားနေရင်ကျွန်ုပ်ဘက်သို့ကြည်၍ဟီလိုက်ပေသည်ဝစီယာကဲ့သို့ကျွန်ုပ်စိတ်တိုင်းစားသောမြင်းတကောင်နောက်ထပ်ရှာနေချိန်တွင်အတူရဘယင်ဤစစ်မြင်း6កောင်ကစစ်ရထားကိုလက်ခံရရှိလိုက်ပြီးမှကျွန်ုပ်ဤဖုံးတပါချောင်းပဲဟုဆိုရချိန်ဤမဲတော်ခုံညားရှိနေတဲ့ဘလောက်များဝမ်းသာလိုက်မလဲညီတော်ပိပိတနာကလေးနက်စွာရေရွတ်နေသည်ပိပိတနာနေဟာကွယ်ပြောက်သွားပြီးရဲ့အရာတွေကိုကြီးတန်းတာနေလို့ဘာအကျိုးများမှာလဲမဲတော်ခုံညားသိမ်းကြိုင်တော်မှာအေးဆေးစွာစံမြန်းနေပြီ။နေအခုစိတ်ဝင်စားရမှာကအကိုတော်ဓတ္တဂိရိဘယင်မင်းမြတ်ရဲ့အာနာစက်ကျေပြတ်မှုအရေးပဲမဟုတ်လား။ပြက်သားတက်ကြွတော်ခံပြီးနဲ့တည်ငြိမ်အေးဆေးသောပြည်ပြည်တနာတို့သည်အခွင့်ကြုံတိုင်းစကံတိုင်းလှူလေးရှိကြသည်။နန်းတော်သူနန်းတော်သားအချွေအယံများမရှိကြသည်။ကျွန်ုပ်တို့မောင်နှမတရေကြီးရှိနေကြသည်။ယခုလိုအခါမျိုးတွင်သူတို့သည်ထီးတန်နန်းတန်များကိုဖျောက်ဖျက်ပြီးတရင်တနည်းပင်ဆက်ဆံတတ်ကြသည်ကျွန်ုပ်ကလည်းဒါကိုပင်ကျေနပ်နေမိသည်ခမ်းမီငါကကွယ်ပြောက်သွားတဲ့အရာကိုတန်းတာတာမဟုတ်ဘူးပညာဉာဏ်နဲ့ပြေဝဖြူစင်းတဲ့မေတော်ကိုတရိယာလိုရေရွတ်မိတာမေတော်ကောင်းကြီးကိုလည်းမဟုတ်ဘူးဉာဏ်ပညာအသိတရားရှိတဲ့အရာမှန်သမျှကိုငါအမြဲအောက်မေ့ဆင်ခြင်နေရပဲပိပိတနာကပို၍လေးနဲ့စွာပြန်ပြောလိုက်သည်အမေဒီလိုဆိုတော့ငါကမိမတမ်းမဲ့မိုင်မဲညံဖြစ်မှုကိုကြည့်အောင်းမေဆင်ကျင်နေတယ်လို့ဆိုလိုတာပေါ့လေဒီမှာပိပိတနာလောကမှာဖုံးလိုက်ရောအာနာသားလျင်အမှန်ကန်ဆုံးပဲမဟုတ်ဘူးနေမှားနေပြီအသိဉာဏ်ကအမှန်ကန်ဆုံးတိတ်ကြစမ်းဒါဟာပရောဟိတ်တွေရဲ့နေရာမဟုတ်ဘူးဒတ္တဂိရိရဲ့နန်းတော်ရှားဝနရဲ့နန်းတော်ဒီနေရာမှာဘာမှမမှန်ဘူးဓတဂိရိသာမှန်တယ်ကျွန်ုပ်ကဘရင်အာနာတန်ဖြင့်ငောင်းငန်းလိုက်တော့အခါမှာနှစ်ဦးစလုံးတိတ်လျက်လက်အုပ်ချီလိုက်ကြသည်နားရင်ထဲမှာခါစားတဲ့ပုံစံနဲ့ဒီလိုလုပ်နေစရာလည်းမလိုပါဘူးအငင်းကုန်လေးရှက်ကြဖို့ငါကပြောတာပါကဲအတူရမင်းရဲ့ပန်းနာတော်စစ်ရထားကိုတည်တည်ချာချာကြည့်ကြပါအောင်လေမိဖုရားမန်တော်ကတတိပေးပါပဲကျွန်ုပ်တို့တော်ဦးစလုံးစစ်ရထားစီတို့အာယုံပြန်ရောက်ပါသည်စာရန်ထူလာသောမြားကားတစ်ခုလုံးတွင်ရွှေပိန်းချာလာသည်ရထားတွင်၌ချင်းသိရေများကိုခင်းထားသောကြောင့်နူးငံ့လာပြီသည်အမိုးမရှိသောကြောင့်ရထား၏ပုံစံသည်ပို၍ကြွားနေသည်ဘေးအကာများကိုမူကြီးနီတုံးတက်ကာယံပြီးဒရာဝိဒီယံမျိုးနွယ်တို့၏ချင်းသိတစိမ့်များကိုရွှေသားဖြင့်ထူလုံပုံပေါ်ထားသည်ရထား၏လက်ဝဲဘက်အတွင်းနေရာတွင်လေဟာဖြင့်ပြုလုပ်ထားသည့်မြားကြီးတောင်နှင့်ယရနာစီချဲသည့်ကြီးမားလာသောလေကြီးနှစ်ခုချိန်ထားသည်ကြီးတောက်ထဲရှိမြားတံများ၏အသွားမှာဝင်းလန်နေသည်လက်ရာဘက်တွင်မူတန်လျက်ဓာတ်နှင့်လန်လန်များချိန်ဆောင်ရန်ထောင်ရန်အကန့်များရှိသည်အထူးကြဆုံးကယထားဘိန်းနှစ်ဘက်၏ဝင်းရိုးများပင်ဖြစ်သည်ဝင်ရိုးတံသည်ဘေးအပြင်ဘက်တထောင်ခန်းမြထိုးထွက်နေပြီးတန်ကြုံအတက်များဖြင့်အတိပြီးသည်ဘိန်းတောင်နေရာတွင်လည်းတန်ကြုံများတက်ဆင်လာသည်
Sen yin chao gao yi sa gu tain do ju miya gu. Miya ga da pa shi shui yang la gai nui. Shi kui tong nao ga di. Shui de ne, tan de miya pin la a di bi do. Yi si ya ta yi a li dan gu. Yin chao gao di. Da hong ne, sui nai ba mi lo gu yi jano tan de ya pin la di. Yin miya a lo an ne yang pin di. Na yang a piu se ma sa yi kwa li ba a te. အမွေးများပွားနေပုံသည့်၆ကောင်စလုံးတသွေးတဲ့တဆင်တဲ့ဖြစ်ပေသည်အဆင်အပြင်တော့မြင်းကြီးများသည်လှပခံရကြပါပေသည်သို့သောကျွန်ုပ်နဲ့တကွာသောလေးလံသည့်ရထားဤအလေးချိန်ကိုတင်းတို့ဆွဲနိုင်ပါမည်လားတန်တရားနှင့်ပြဿနာကိုအချိန်မပေးတတ်သည့်ကျွန်ုပ်သည်ရထားပေါ်သို့ခုန်တက်လျက်စက်ကြိုးများကိုဆူဆွဲရင်းနောက်ဆုံးမြင်း၎င်း၏တဲမားကိုရိုက်ချလိုက်သည် ရှုပ်တရလန်သွားသည်မြင်းများသည်တဟီဟီအော်၏ပဒရရလိုက်သည်တဟုံတို့ပြေးထွက်ကြလေသည်ဝဲပန်းနှစ်ဖက်မှထင်းရှူးပင်များသည်တရရိတ်ကြံရိတ်ခဲ့ကြသည်ကျွန်ုပ်၏နားနှစ်ဖက်ပေးတွင်လေသည်တဝီဝီချက်တန်းသွားသည်ကျွန်ုပ်သည်လေထဲတွင်ဝဲပြန်နေသည့်အလားခံစားမိလေသည်အိမ်ထုမြကန်အထိဇက်ကြိုးကိုအားစိုက်ဆွဲထားပြီးပြန်လှည့်ပေါင်းလာခဲ့သည်မန်တော့ ကံမီနှင့်ပြည်ပြည်တနာတို့ရှက်နေရသို့ရှောက်ခံနေတွင်ဟဲဟုကျွန်ုပ်ပေါ်လိုက်သည်မြင်းချောက်ကောင်စလုံးတက်ညီတဲ့ရှက်သွားကြသည်ကျွန်ုပ်မောင်းခဲ့သောလမ်းတစ်လျှောက်တွင်ဖုံလုံးများထားနေစေဖြစ်သည်အချိန်ပါမျှမကြာလိုက်သည်ရထားထမခုံစင်းလိုက်ပြီးနောက်တွင်မန်တော်သည်ကျွန်ုပ်၏မိညိုရောင်စပင်များကိုလက်နှင့်တပ်ပေးလေသည်ကျွန်ုပ်ရှိရာသို့ပြေးလာပြီး ဟန်ပါပါနဲ့ဒူးထားဝေးဦးညွှတ်လိုက်သည်ညာတစ်စင်းကိုပြစ်လွတ်လိုက်သလိုပါပဲလားမောင်တော်မန်တော်ကတောက်ပါသောမျက်လုံးများဖြင့်ချီကျူးစကားဆိုသည်ဒီစစ်ရထားကိုမောင်းနေလာတဲ့အကိုရောကိုမြင်တာနဲ့ရန်သူတွေဟာထွက်ပြေးကြမှာတေးကြတယ်ထွက်မပြေးနိုင်တဲ့ရန်သူတွေဟာလည်းဘိန်းနှစ်ဖက်ကတန်းကြုံတွေကြောင့်အတုံအယုံတေးကုန်ကြမှာပဲအိုးတသခီရိယာအိမ်ထုမြင်ဝမ်းသေးတာပါပြိုင်ဘက်ကင်းနဲ့ဘယင်မ
ตัวมีอาดีจะนอยจะทาดีด้วยดูมีอาเท่าเลยกางชีเป็นในใจดีใจตัวปีตามีอีกางชีเป็นแต่มีกูจะนอยดีนี่จะแม่อันยาแค่อยู่ในอาดีทว่าแต่มีกูจะนอยมันยิ้มเวมีเวแต่เนี่ยจะช้าจีทว่าลาดอับเช่นไรจะนอยทว่าวิริยะตัวดีปูยปูยนี่เย่ลาเลยดีอีสักอาดีอันมันเช็ดดี จะนอยอัตตาอย่างนี้อัจฉริยะจะวิริยะมีกันตัวเมียหนูมันนี่เว้ยเจนี่อย่างแต่ละทีอมวยอันนี้ทูบยอลาดอจะนอยดูมีหนูเอซูตายันตาโรแทบปุยจะนอยละมามาอมวยมีอะไรปุยทูเดชเชียร์อะไรจะแต่งงานสบายมีอะไรเป็นอันนี้อย่างมหัศเป็นอันนี้อย่างแต่ไหนดีจะนอยมีลงอสมะมีสามาเลยอันนี้อย่างมะก้า ตัวอย่างพิลาดีจะนอกอันนี้ลูลูเซียนเลชีดีชีนี่อย่างวิโอช่วยน้ากูจะเอ็นยูโรเน่อันนี้อย่างแกต้องจะนอกอีกอย่างเราสบายอัตตาอีโรดีทราวิลี่อันอับบังเถอะทูจ้าบีดีอีดีกาจะเนี่ยแต่ช้าปูวิปูวิมีเอลาดอตัวรู้อีอัตเชงอันมาเป็นเช็ดดีเป็นอะไรปีบีตนะ พงเลยองอาไลจามูบุนี่ด้วยบีมหกละจะรีแกมีกะยี่ดออาเอาเมียนดูอีลีแดนเจมีไรดีน้าวนอชาวนะเอ้น้าวนอทัตตากิริเปย์เมียเมียน้าวนอทัตตากิริเปย์เมียเมียฮะพงเลยองตะกูมาอารมณ์สงบมิวนุเอสุรุเถะตาลงจังมันยิ่งรู้บาบุทำไมแม่ทำไมแม่บาปจิตเด่นทะเล ป้าเส้นเจ็บเบี้ยวเจ็บเดือนทะเลเส้นเจ็บแบบมาเบี้ยวรูปบาบุแค่นี้เองที่มานางนอเป็นยังไม่มีเสียท่าฮะแต่ช่วงเป็นยังอาเคอากายอ๋อแล้วเนี่ยจะเสียมุยอ๋อป้ามาเบี้ยวเสียไม่ใช่บาบุเอ้นี่ชาวกังฮาเลยอามาแกอาส่วนทลาบาบีเลยเอ้ทำไมแม่ยากาฮะนี่นี่เรื่องนี้อ๋อเท่เนี่ยปลุกป้าเบี้ยวเลยพี่ดีแต่นะ ชัดใจเชื่อเชื่อตรงเนี่ยมีนามุยาเป็นกันยากาฮะเนเน่เนเน่เลยนางนอยจะทำบทอะไรเสีย
Nhìn xa đuổi cô cả lại xe mà Nào nói ế xe bà hà Nhà cả ế ạ thạc cô xào nì đề Thì đó bà phía tờ lấy Ở kê vị xeán tù ế nhà đất dây hà Tù xu ế ạ gà nì miễn chào gà ngô phía tờ mì Nào nói đà nguyên là mẹ xô yên Nhà cả nê nì đề ạ đuổi Nhà hà nào nói ế xe bà cô Tây xeán bì bì tờ nạ Tì đà khá rõ chân nô gù rai bì bì tờ nạ bò Em nhà thua mì gà rõ đi Đó xe Mấy hả, tụi ra tất đi ở nhà này bắt đầu lại Em nhìn anh ấy thay đổi bác gái chị đấy Thì mà nhìn rõ bí bí tên ạ Tụ xu ở xa gà này Nhìn chào gà nghe cho bó gà Chắc tên đi huyền lại xem tụi em nhà gồ Nó gà lạc gà ăn quả thì ở xa gà mẹ thêm đó là Hê, đi mẹ Chân đầu tí Tất cả nà tất dòng đi à gồ Sa gà phiên phía xin tất tụ mà hồ Phía xin nhàn lê Hoa tà nà mà bá Thu chàng Mà lạ mà gà mà lê tì rõ tà yào à Em mình bị lại đi Hê, mấy là thầy gà lý này ngã yên bác gù thị ẩm biết sao Bà lạ ổ chì nhỉ à lê Biết lý, à khúc chì lại sao Lý tì rõ lê, anh ổ tổ ngông xóa thiện Tụ là thầy mà lý nhô gù xoay nghề ni Biết lộn lại lý đi Chân ông gà yà thà này à mà tàn lìa gù Chà chân xoay yù thô lại bì Nguyên là đó mẹ gù khô chà lại à Nhà đi, nà bà anh chú đoà lý đi Nhà dù đi, bí bí tên ái trên nạp hạ trả rồi tỏa dưới xài lý lý đi. Bí bí tên ái đi, ăn ổ đó nhờ lâu mẹ thịt, chân ông cụ chỉ bí, cáo ngô thiên nhiên dọa sáng khá lấy ế, nàn ổ bà tụ cho tỏa lý đi. Chân ông ái lý nếp chất khai á đó lý đi đó đi, chân ông ái chê yên tụ chất lê bí, chê bà mô cụ bá chân bột tạc cả trang mạng lý đi. Hê thả sáng, Mấy ngã khá nhìn ngã ổ lý nè bí đẹp đuổi Chân ông yêu, chân ông yêu Bà chân lụt đông lông nhìn lại Tòa, xuôi đáy xuống gì tòa bì xuôi đi ngã tông miệng cắt hà lại Vô vùng xì khắp bà gồ, xu phiền lạc hẹn chì Tòa tòa Lê tì rô đi, bù yuê đông lông tòa bì chân ông y chê bà mô gồ Nhân nà nè ạ gà nán sâu bì nào Khôn bào trò tòa lê đi Đuôi chà là, chá chà là Đi mà xì nì rè, đi mà xì rè Chào quý vị nhé. Đã ta kỳ rìa lạy ô ông mà khá giá lộ yên. Bắt mà chạy, tù ra tất đi nè bế sông nhà mê. Đủ đi à chạy, đã ta kỳ rì khai nà gồm lâu nhà mê. Đã ta kỳ rì gà tế sâu yên tế nhà mê. Nà lê là. Đại tù bì đà nè, sứ tì rô mẹ chân nô y xe mạng nài. Bia bia vùn nì chà lì đi. Xì nà xì gà sứ tì rô tà u gà tù thao yì. Thà lại đi. Chân hòm yêu ạ tạc gồ bây giờ mẹ mẹ ta ăn nè mà rè Hì Mẹ ta kê là Sẵn ta đồ mù bà Ê Mẹ là thầy gà thà nè mẹ ngủ mẹ thô lại sẵn Đã chà mà mẹ nhìn nhu nè Đã chà mà mẹ đồng lâu nè Sì tì rò đi Đã yô gồ lăn nà phạp dịch sâu gà yên Tù quán bài truyền tù thô tuyên lại đi Nào nè Đồng xài mù ạ lì em mẹ xì Tùy mẹ bọ khả nè chà xin là đi Thu nào, thả đàn lãng phía mẹ, chân ông chế yên tụ đô là đi. Bà giờ đuôi mà lê, tôi yên nhà chả là lê đi. Chân ông yêu ế, chế mẹ nô mù gù, bà bà gùn yà lụ, chế nà bà vi. Ê, mẹ yên vui nhìn ngô, tụ yê gọng phía sứ tì vi, gọng bưu xì yà mẹ. Kê, mẹ yên nà chú đọ. Chân ông đi, tụ yì xìa hoa mạ thả gù xoay thâu là yà, tụ yên nhà bàn thoa là bì nào. Sự tì rô lê chạ tì sông hoa lê đi. Chân ông đi, tù y tùy nhà gồ, lạp hiện xù lại đi, chân ông y bè bè xuyên ông thật tụ tổng lên lại đi. Đi lù lê ngà tì bà yè tùy nhu đà lê, đà đà gì rì yè nà lông đà nì giam mù xì nài nè. Tù hà đà đà gì rì gà chân nhà nù rè tù yê gong thật tòa bì. Kê, ngà khu thật mẹn bì ông mê. Mì mì gồ mì mì ngà đòa xì dù bì thà nè thô tà bộ, bè tù xì ông mê lê. Anh rưu tế biến rồi, vô xế nế chá đó tù á lông, tế yào mà chá, phiang phiang thả chá đi. Thả mẹ ạ tì tì xuê thô chá đi. Tù rô y thả mẹ ạ gô, lăn nà phép chân sâu càng lì á, ạ bò tù nhau lại chá đi. Á lông yé chá, mẹ nô á lông thả thả kì rì yé, chim nhàn nô tò, lê ngà tì bạc tù yé gào mẹ phít đi. Á lông thả rì bian tì, gô nì ạ gô bian tòa chá rô. Á lông nô lù lù tì, xu nhàn xóa ổ hê lì yé. Lưu dụ khuê tòa chà bì đi. Thu ạ khá mà bì,
ပြီးပြီးသနာဤစကားတခွန်းကြောင့်သွေးများစုပွားနေသောကျွန်ုပ်၏ရှင်သည်အတန်ငယ်ပြန်ရင်တက်သွားခဲ့ပြီသည်အကိုတော့ပြီးပြီးသနာကပြောသွားတယ်အသူရမဲဟာအကိုတော့ထံကိုဒီလက်ဆောင်ပေးတာတစုံတစ်ခုအကူညီတောင်းချင်လို့ဖြစ်ရမယ်အဲ့ဒီအကူညီဟာလဲစစ်ရေးနဲ့စိုင်းလိမ့်မယ်နဲ့တူတယ်တဲ့အိုးအနာဂတ်မှာဖြစ်လာမယ့်အရေးတစ်ခုကိုကြိုတင်တွေးတော့တာဟာပြီးပြီးသနာရဲ့အလုပ်ပဲအခုတို့နွမ်းတော်ကိုပြန်ကြမယ်မိဖုရားကြီးလည်းကိုလေးလက်ဝင်နဲ့အနာယူကြစို့အသူရမဲဤလက်ဆောင်စင်မြင့်၆កောင်တရထားကိုရထားထင်းအားသိမ်းဆဲရန်အမိန်ပေးခဲ့ပြီးကျွန်တော်တို့သည်နန်းတော်သို့ပြန်ခဲ့ကြလေသည်လင်ငါဒီဘသိမ်းကိုကျွန်သည်ဘိုးတော်ဧရဏပုတ်ရှာမင်းလက်ထက်တော်တွင်၎င်းကျွန်ုပ်မမြင်ဘူးသောခမဲတော်ဗရမပုတ်ရှာမင်းလက်ထက်တွင်၎င်းနေနမိတ်ကျေပြန်လာသည်မဟုတ်ခမဲတော်ဗရမပုတ်ရှာသည်မျိုးနွယ်စုပေါင်းများစွာကွဲပြားနေသည့်ဒရာဝီဒီယန်တို့သည်ခေါင်းဆောင်ပရင်များအားတိုက်ခိုက်သိမ်းသွင်းရင်းစစ်ပွဲတွင်ကြဆုံးခဲ့ရသည်ခမဲတော်ဤပိုင်နဲ့သည်လည်းကျေပြန်လာသည်မဟုတ်ကဲ့ယခုအခါဘိုးတော်သည်၎င်းခမဲတော်သည်၎င်းမဲတော်ကုံသည်၎င်းဤလင်္ကာဒီပမြေပေါ်ဝဲအသက်ထင်ရှားမရှိကြတော့လင်္ကာဒီပတိုင်းရင်သာမင်းဆွေမင်းမျိုးဆက်တွင်ကျွန်ုပ်ထတာခီရီသည်သာနန်းမွေဆက်ခံကြံရခဲ့သည်ထို့သောကျွန်ုပ်လက်ထက်တွင်လင်္ကာဒီပသည်နန်းနမိတ်အာနာဆက်ကျေပြန့်လာခဲ့ပြီသည်ကြီးစွာသောအိုးစရီကြီးများကိုပြုလုပ်ခြင်း၌လက်မှုပညာပြောင်မြောက်သည့်ဂုံမာနမျိုးနွယ်စုများသည်၎င်းအလိမ့်မဲ့ပညာ၌ကျွမ်းကျင်ကြသည့်နာဂာမျိုးနွယ်စုများသည့်၎င်းသိညတ်စုံရဲတို့ကိုမွေးမြူလျက်စစ်တိုက်ကြသည့်ဂရုထမျိုးနွယ်စုများသည့်၎င်းစေဝမန္တအတ္တ၌လိမ်မာကြသည့်ဂန္ဓဗမျိုးနွယ်စုများသည့်၎င်းယခုအခါကျွန်ုပ်၏ကြေးကျော်များဖြစ်ခဲ့ကြလေပြီမျိုးနွယ်စုအတိတ်၏ဘယင်များသည်လဲကျွန်ုပ်ဤသစ္စာတော်ကံနေသားများဖြစ်လာကြပြီ။လင်္ကာဒီပရှိတပင်သားဤတိရွတ်တိုင်း၌အိန္ဒုမြင့်ရှိသဲပွင်တိုင်းတွင်တတဂီရီဟူသောပွဲသည်ခန့်နှိပ်ဆွဲထင်ခဲ့လေပြီ။စစ်ပွဲပေါင်းများစွာကိုဖြတ်တန်းခဲ့သည့်ကျွန်ုပ်ဤကိုခန္ဓာသည်လေလင်္ကာဒီပတဝဲမှစစ်ရှုံးသူတို့ဤတွေးများစည်းဝေးရာသမုတ်တရားဖြစ်ခဲ့လေပြီ။ရှခုအခါကျွန်ုပ်ဤမိဖုရားကောင်းကြီးမန်ဒေါ်ဒရီမှာတားတော်တပါးလဲဖွားမြင်ခဲ့ပြီဖြစ်သည်မိုးသေးထန်စွာရွာသွုံ၍ငလျင်ပဲ့တင်တော်လဲနေချိန်တွင်ဖွားမြင်သောထိုသားတော်အားမေဃနာရဟုကျွန်ုပ်အမည်ပေးလိုက်သည်မေဃနာရကိုကျွန်ုပ်အားပေးအပ်ပြီးနောက်မိဖုရားမန်ဒေါ်ဒရီသည်ကျွန်ုပ်ဤဘိုးတော်ခမည်းတော်မေတော်များနောက်သို့လိုက်ပါသွားခဲ့လေသည်မိခင်ဟူသည်တားဤလယုံအတွက်အဟံအတားဖြစ်စေသည်ဟုယုံကြည်သောကျွန်ုပ်အဖို့မူကားမိဖုရားကြီးအနှိမ့်စာရောက်သည့်အတွက်ပူပင်ဆင်းရဲခြင်းမရှိလားတားတော်မိကနာရာအားအတားအစီမရှိကျွန်ုပ်ဤလယုံရည်နှင့်ဖုံးတကိုယ်တော်တို့ကိုစင်ပွားနိုင်ပြီဟူသောအသည့်ဖြင့်မိဖုရားကြီးကံတော်ကုန်ခြင်းကိုနားလေယူလိုက်ပြီသည်ကျွန်ုပ်ဤဇယိုက်တလေခြင်းတူသည့်နမငယ်ဂံမီဤကျင်ရတော်နာဂာမျိုးနွယ်စုဘရင်ရိန်ဓမ္မလည်းစစ်ပွဲတပွဲတွင်ကြာဆုံးပွားခဲ့ပြီဖြစ်သည်ထို့ကြောင့်ကျွန်ုပ်သည်ကျွန်ုပ်ဤအမိမေသားမေဃနာရာနှင့်နမဂံမီဤအဖမေသားဒူရောဒတ်တနှင့်ခါရာတို့အားပြင်းပြတွေ့တာချစ်ခင်လာမိပေသည်ငယ်ရွယ်သူများဖြစ်သည့်ဒတ်တနှင့်ခါရာတို့ကိုမူကျွန်ုပ်ပို၍ကျင်လာမိသည်တတော်မေဃနာရာအားညာဥယံမှာနနက်မိုးတောက်အထိဓာရေးကျင့်စီပြီးတူတော်များကိုမူညာဥယံမှာတကောင်ရန်အထိသာဓာရေးကျင့်စီခြင်းဖြင့်ကျွန်ုပ်ဤကျင်နာမှုကိုတသက်ပြလိုက်ပေသည်နှမငယ်ဂံမီမူပါလင်္ကာဒီပဤမြောက်ဘတ်ဒေသမော်ယုံတော်အုပ်ထဲမှတမင်ရိုင်းများကိုအမဲလိုက်ခြင်းအချို့ကိုအရှင်ဖမ်းပြီးလေးကျင့်ပေးခြင်းအချို့ကိုဝင်တင်ရထားများဆွဲစီခြင်းတို့ဖြင့်အလုံများနေသည်နှမငယ်ဂံမီဤတမင်လုံငန်းတွင်ကျွန်ုပ်အနှစ်ချိုင်ဆုံးကကြီးမားလာသောတမင်ဘိုးကြီးနှစ်ကောင်ဤတ
kai bwe bhe phe di. Khan phe di, tam mien pho ji mya go lat tan mwe di tai khai tat aw le jin tin ja pe tha di. Shin lo i hla pa do u jo ji mya go a phya chon ni aw pyu bian pe tha di. Sai asat song ne atan ma song tam mien mo na ka go shin pyan ywe kha sei di. Tam mien ji mya di dra wi diyan tat mu ji mya ne ma cha အသေးအကြီးတိုက်ခိုက်ကြသည်ဂံမီကြီးမှုချင်းပါသည့်တမင်ခပွဲကိုကျွန်ုပ်နှင့်တကွာသောစစ်သည်ရောတို့နှင့်ချိုင်လာသည်ထို့သောတမင်ခပွဲချင်းပါတိုင်းဤသည့်အခါမှမတက်ရောက်သူတဦးရှိသည်ထို့သူကညီတော်ဘိဗိတနာပဲဖြစ်ပေသည်ညီတော်ဘိဗိတနာသည်နက္ခတဗီရကိုပို၍လိုက်စားလာပြီးသူ၏အမူအရာများမှာကံတော်ကုန်ဘိုးတော်ဧရနာပုတ်ရှာနှင့်တနေ့တခြားတူလာသည်အရွယ်နှင့်မလိုက်တင်းငိမ်အေးစိတ်လာပေရာသူ၏အသားအယောင်သည်ပင်ဒရာဝိဒီယန်နှင့်မတူတော့ပဲနူးညံ့ဖြော့တော်လာသည်ဟုကျွန်ုပ်ထင်ပေသည်ထို့သောညီတော်ဘိဗိတနာသည်လက်ထောက်ဒေသခံများ၏အုပ်ချုပ်ရေးအခွန်ပန်းနာလက်ခံရေးနှင့်ဒရာဝိဒီယန်အချင်းချင်းဖြစ်ပွားသောတရားတပောင်များ၌စီရင်ဆုံးဖြတ်ရေးတို့တွင်ကအားထားလောက်ပါပေသည်ယခုလေကျွန်ုပ်သည်ညီတော်၏အစီအမံအရကျွန်ုပ်၏အောင်ပွဲအထိန်အမှတ်တောင်စဲလုံးကိုလင်ငါဒီပခန္ဓာများတိဆောက်နေရသည်ညီတော်သည်ပထမပပ္ပရာမှနဝမပပ္ပရာအထိသောတောင်ကိုလုံး၏ခြေရင်းတောင်ကြားများကိုကြောက်တုံးများဖြင့်အသေးပိတ်ဆို့လိုက်သည်ကျွန်ုပ်ရာဝနမင်းသားဘဝကမွေဟောင်ကြီးများကိုတုတ်တင်ခဲ့သည့်တောင်ကလတ်ထိပ်ပြားများပေါ်တွင်စမောင်းခလုံးများတက်စင်းသည့်ခန္ဓာများတည်ဆောက်စေသည်နဝမပပ္ပရာနှင့်ဒသမပပ္ပရာအကြားတောင်ကြားတစ်ခုတည်းသာတကားပေါက်အဖြစ်ချန်လက်ထားခဲ့သည်ရင်းလျွတ်ဝက်တကားမှသည်ဥမင်းလှိုက်လန်းကြောင်းဖြင့်အိန္ဒြုမြေကန်းထိပ်သည့်ဖောက်လုံးမြည်ဟုညီတော်ကစီစဉ်နေသည်အိန္ဒြုမြေကန်းကိုဤနေရာမှဖြတ်ကူပါကတပတ်ကန်းရှိကျွန်ုပ်တို့၏လက်အောက်ကန်ဂန္ဓပမြုံရွယ်စုပင်၏နန်းတော်ရှိရာဒရာမာဗန္ဒမြို့တော်သို့ရောင်းနိုင်ပေသည်ညီတော်ဤအစီအမံကြောင့်ကျွန်ုပ်ဤလင်္ကာဒီပမှာတကူဩဇာကြီးမားခံရလာသည့်အလျောက်ဝါလူချစ်စတန်ဒေတာမှကျွန်ုပ်တို့ဤအမျိုးအနွယ်လူရားများသည်လဲခိုးဝင်လာကြလေသည်လွန်ခဲ့သည့်နှစ်ပေါင်းတရာခန့်ကလေးကရှိကြီးရာမျက်နှာရာလှဲ့လေခဲ့ရသောဤအရင်းတို့သည်ယခုအခါလင်္ကာဒီပဤအာနာဆက်အဝဲကျော်များအဖြစ်အခြေချနေထိုင်နေပြီဖြစ်သည်ညီတော်ဘိဗိတနာသည်လယုံ၏အရာ၌ညံပြင်းတော်လဲရှင်းသို့သောအရာများ၌မူကြမ်းကြင်မှုရှိကြောင်းကျွန်ုပ်နှင့်နှမဂံမီတို့မငင်းပယ်နိုင်ဝန်ခံကြရပါသည်ထို့သောတောင်ဆယ်လုံးအနက်နဝမတောင်နှင့်ဒသမတောင်ကြားကိုတကားဖောက်လို့ဥမင်တူးခြင်းကြံတောင်ကြားများတွင်ကြောက်တုံးဖြင့်အသေးပိတ်ဆို့ခြင်းတည်းဟုသောလုပ်ငန်းကိုမူကျွန်ုပ်နားမလဲမိပြီထို့ကြောင့်စီနေများထူထပ်စွာကြာနေသောနနကင်းတစ်ခု၌ကျွန်ုပ်သည်ဂံမီကိုခေါ်ပြီးဥမင်တူးနေသည့်နေရာရှိညီတော်ထံသို့ထွက်လာခဲ့ပြီသည်အသူရာမင်း၏လက်ဆောင်စည်ရထားကိုကျွန်ုပ်မယူခဲ့ပြီဝစီယာ၏အဆက်အနွယ်ဖြစ်သောမဟူယာအမည်ရှိမြင်းကြီးတစ်စီးကိုသာစီးလာခဲ့သည်ညီတော်ဘိဗိတနာသည်ကြောက်တုံးကြီးတုံးပေါ်၌ထိုင်၍စီမံခန့်ခွဲနေသည်သူ၏ခိုးပြရာဝိယုံထက်တွင်စီနှင်းစာများဖြင့်ဖြူဖွေး၍နေသည်အကိုတော်ဘယင်မင်းမြတ်ကြွပါဝရိယတဲကောင်းပါလားညီတော်စီနှင်းထူပြောနေတဲ့အချိန်မှာရန်နာထဖို့ကောင်းနေအချိန်မရှိဘူးအကိုတော်ဒီဥမင်မြန်မြန်ပြီးမှစိတ်အေးနိုင်မယ်ဒီလုံငန်းဟာညီတော်ရဲ့ခေါင်းထံမှာလေးလံစွာပြကြနေပါတယ်လင်္ကာဆန်သောပြီးပြီးတနာ၏အတုံးစကားများကိုကျွန်ုပ်ပြောမိသည်အေးစစ်တိုက်ဖို့ကလွဲပြီးဘာမှစိတ်ဝင်စားတာမှန်ပေမဲ့ညီတော်ဒီလောက်တဲကြီးမဲကြီးလုံနေတာတွေ့ရတော့အကျိုးအကြောင်းသိကျင်လာတယ်ဟုတ်တယ်ပြီးပြီးတနာနင့်လောင်ငယ်ဟာနန်းတော်တိဆောက်တာနဲ့မတူတော့ဘူးရန်သူကာဝယ်ဖို့ပြင်ဆင်နေရတဲ့တူနေပြီငါတော်မှဒီမနက်သမင်းတွေလေးကျင်ပေးစရာရှိတာထားခဲ့ပြီးအကိုရောနဲ့လိုက်လာခဲ့ရတယ်နေပြောတာမှန်တယ်ခံပြီဒါရှမ်းသူကာဝယ်ဖို့ပဲထားပါလေဒါပေမဲ့နေလုံးနေပုံကရှမ်းသူဟာဒီနေ့နဲ့ပြန်ရှောက်လာတော့မယ်အတိုင်းပဲ
tetapi giliye lengah di bago. Peduga cuci ye malay tibi tenaiye. Papa sasa menizan ekami. Shandua tine nadiya lama mahu tole. Tutamaiu senazia sih de. Hoye la, pemionu suri miale gue. Aduh miawan miapa inga. Ariye miawan su. Belu. Aduh miawan miapa. Bansapa. Shasa budra di dama cekau piuni de. Ariye miawan suri. Ariye miawan su hola. Aguro paye minyak aturah miye siyata ha. Majami mawe pana satatu adwa. Yang le adong chai haling ne tene. Ariye noye meiswe maga miawan su ha. Aduya mengu taikaiwu cita bahasabi. Majami acai ma. Maga miawan su ne aturah paye no. Semen cipu haling ne. Dia kama. Sine dore ma nyendazi bilawi. Damu dayaldi nyenta ma kongse lai di. Jenol latihu sajon tahu setaladi. Maka mulai supaya semak jualan adua, aduh aminga segudang ne sajon mata takiri penyemnya. Kami di an ochi juhanje bibi tenaga jineri, bibi tenaga mu jenol a tinye di nyelau miati saji jineri. Aduh apayengu segubiba, aduh tengah maka apayengu takai cha. Lengah di bawah ikan suai gu, jodoh pesa jenol le, ati beri apa le, aku rasa pemimpinnya. Tamu, mengu biasa, nyonya suka mahu, asal dengan dia, ngasih ya tahu, dasar, baru mika nara gu le, cakup dasarnya, wujud bersih, si nenek jadi biasa aja mah, setua me, nama lo le lay beri asih aku rasa, si nenek biasa ama kami ini nadi. สิ่งสิ่งตัวนี้จะโชคดีนิยมลาลีดีเอ๋ไล่เข้ามาเก่งมีตัวเนี่ยอาพี่พี่ตานาทางอ่ะอารีย์เนี่ยจังตีเจนดีเลยเก่งมีดีจะน้อยอเมงงูชาลีนยาเจนิยมอดูใจวิแต่หูเนี่ยตัวเนี่ยน้องสิ่งตัวท้องสายตัวลีดีพี่พี่ตานาดีเจ้าดงมอร์เรย์มาแต่ยาลายเงี้ยเบอร์เอเยสิ่งตัวเงี้ยจีนดี สิ่งนี้เราอะไรเรื่องตัวตัวนี้เสวามันเนี่ยอาจจะไหนจวนเจนดีการที่บ้านมีหน่วยสูบอพูจีเนี่ยจูงเนี่ยไปดีน่าเสียมากกูรับไปยังไม่เนี่ยเอ็มจะเอาเวลาล่าเลยมีเอาไปเจ้ามาจีมาเลยมีกันเดียร์จีรู้สิเลยอารีย์มีหน่วยรู้เลยมูลาทีตาฮะเอริเอเชเป็ดที่บ้านเลยตัวเราอะตาอย่างว่าทราวิลี่ยันไม่รู้อันยูยามมหบุญว่าช่วยยังพี่เด ตัวเราป้อป้าเชลล์ดีเนี่ยสิอาจจะเลี้ยอาจจะมาจวนเจนจ่าเลยเลี้ยงอาดีบ้าไปยังจะป้อบีเลี้ยอาจจะมาจวนเจนได้ละจะน้อยลองแบ่งเจ้ากูพี่พี่ตานาก็จะมีอะไรมีอะไรเว้นจีไรบีมีอะไรอะไรตัวนี้มีอะไรดีตัวอีกอย่างสักทีเลี้ยเรื่องเรื่องเดียร์นี่บีอาสิ่งนี้อาจจะกูน่าเข้าใจจ้าเลยจะเอาตัวมาเรื่องมาได้ใช่ไหมด้อ พี่พี่ตานาอีกชอบบ่ดีแต่ข้ามยาอีกเจ้าข้ายาจะไม่ใช่เหรอจะน้องเทนี่มีบีดีตัวต่างอัตราจ้าโก้เนี่ยบ้ามียาจ้าเล่เล่จะตั้งเกเรอารีย์นี่ฮะจะมาตั้งส่วนจ้าเลยอาจารย์อาจารย์แค่ไหนจ้าเลยสมัครกูกังสวาพิจารณาไปไหมตัวเราเองเนี่ยตารางเราสิบวันมาหกวันปีสองตัวเลยสิบเนี่ยมาทุ่งยาสายพิวนายเป็ดเจ็ดตัวเราฮะตัวเราเนี่ยจุดอัตราจ้าโก้จะตั้งเกจ้าไป อากูเอ็นรูมีวันยาวไปงูเช้าลาชาบีที่อาตัววารีกูงาตัววารีมาอุทมาบ่พี่พี่ตานาพี่ยังไม่มีตัวเสียมาเลยตัวรู้กูไรพี่ยังไม่มีเสียเลงอาดีบ้าเสียเอ็นรูจังไปงูเส้นลาชาบาเลยไหมตัวรู้ว่าโจจังไปงูไล่สกูว่าชูเกจามาละพี่พี่ตานามามาเลยตัวรู้ว่าเอ็นรูมีวันจังไปเอ็มีอ้อสารเรียนจีกู เอ็มแต่มาโมนี่จะไปเลยตัวเสมาผู้จ่าเลยไหมเอ็มแต่จีเจวีคงมีเอาเด็กสิบวันจีตะคุบเชื่อมาบ่ปีวิตนาตัวต่ออัตวาเรอพูเอ็งจูมีวันจำไม่มาตัวรู้กูไรมีอ้อสารีเชื่อกงใจยังไหมอะคุอัตวาเป็นสิกูจังเลยกิสาดีเอเจเอเชื่อพี่เชื่อไปเลยไหมอะตัวยาวูลาใจเด็กมาก้าเป็นยังอารีย์นุ่ยไม่สวยเชื่อไปเลยนี่รอปีวิตนาไม่เนี่ยสกับเบียวอะไรงาบุเสวินซาเซียอะกังซงไหม
เต้ยแต่เนี่ยทราวิดีเอมีหน่วยสูงเงินเลยอาจารย์เช่นเสมาพิวาราวงี้เงินในใจมาไม่หางาด้วยอภูตันเนี่ยลงงานตะคุกุยอมยาบีราเบ่ทำไมแม่อารีเอ็นเวอตัวเราบาบีกว่าเก๋ไม่รู้เสียชีอะสั่งลงงาตัวเราเป็นยังไงปลายออกมาอากูรอเป็นยังไงเนี่ยเอาเมียมาสิบีบีตนาอีสุดดาวแต่เนี่ยชอบโนดี สิ่งเดียวจะเกิดว่าดีมีชาวกังอาเสียท่าดีเส้นเส้นเช่นนี้แล้วบีมาเกะเป็นสิ่งที่จะเอ้ออาจิมาลาบีดีผสมตัวอย่างกูเรนเนตเดียมวยยังยันเป็นสิ่งที่จีสวาโดซีจิโกเสือเรนใช้แค่ที่กันเลยมาเกะจะมาจีดีเลี้ยงยุ่งเซลาจาดีตัวอีไต่บัวเวนสิ่งเดียวดี มูเชิงแดนตั้มยามีฮีลาดีอาแลนเวร่าเต้าอุตกรลาบิเฮฮุตุโรเฮจุเอจาดีตัวโตมีชาวกังกะเสียทาวตาโรมีกันนาราอามาเงินซีวีจันนุกามูเลนเนียโกสเวลีเอเชนตุเสือเกนเทตุอเดนเทราเจทูพาวกาเวนังเกดีมูโจเลียสินเนงเลียนโตเลตันโอโก อาจารย์ยังพูดเลยมวยพ่อลาดีพี่ต่อจากเมื่อกันนาราหูอามีจวนอัตโตจันโอยตาโรอภูเชนดูรู้อีอาแลนพาระได้ป่วยเวนสีแดงดีอาจารย์ยังดูรีอาตาป่วยพี่ตัวดีทุกอย่างเช้าเมื่อวันวันตาโรอาจันโอเปียเคจันพี่ดีแต่จังตัวเด็กปีนี้เอาไว้ไม่ชูมาละตีสองเกจาดีเชนดูมีอีตุยสามยาดี ชาวบ้านมีอาชีพแต่จังตัวมีหน้าส่งเทียนสวยมีนิเกอรี่ดีฉันดูอีอาแลนเวร่าเสือตัวของฉันเอาทุกปีนับไปหน่วยงาทราวิลเลียนตัดดูดีมาเกะตัดดูดีแต่เสียมีแต่เสียอังเวคแค่ไหนเกอรี่น่าสงสัยมาเกะเป็นยังดีตัวอีมีหน่วยสุดสุดที่อันนี้มีอะไรกูได้แต่เนี่ยดีกว่าเปล่าเลยสู้ยงไหนบี เอ็นจูมีมีอะไรที่ได้สิ่งตัวสู้ขวาตัวเลยดีคนนี้ยังจะโดนทุ่มเสบไว้กูจะโน้ตอะไรสิมามามีรอตัวอะตัวมีหน่วยสูงมาเลงอาซาสูมีอะไรกูมูมาการ์เน่น่าอะตัวเสบไว้หูดอันนี้เพื่อจีเจแค่น่าจ้ากับยาเลงอาเนี่ยเพื่อเกี่ยวกับเลยดีทุกกับยาเลงอารู้อีสาบไปใจหน่วยป่าเวดอันนี้กัน ถ้าตากีรีหูดอันนี้นามาเป็นเช่นนี้ตาเราไม่กันนาราเมนากาอตุรามีหน่วยไม่มาพิมพ์ยาอาจารย์จีสวาดอตุยกังซีเซงโอแค่ร้านนี้อาเป็นดีทราวิลเลียนตั้งยาโกเสเซบีเลงอาดีบ้านแน่นอนดูยันเลยทว่าไปเสียท้าวคงจะไล่ดีเนอตุราไปยินดีเสียท้าอันนี้ดูเชิงกันลาบีจูทาวิอุญโยไล่ดี นอกจากเสียท่าดีและสั่งไปอมรุลาฮิตาทรงยังไม่รู้อตุรายสิ่งนอกจากฉันรู้ทั้งละนอกจากทุกสิ่งนอกจากเปลี่ยนไปอตุราเป็นยังไงเปลี่ยนยังข้างกูฉันข้าไล่ดีนอกจากเสียท่าดีและสั่งเสียมาลุล่าวบุถ้าตากีรีเป็นยังไม่เนี่ยอตุรารู้เยี่ยงฮะปีจีตัวบาบีเอเชียนเป็นยังไม่เนี่ยเลย อตุรามากาเสจังเป็นแม่ลาวาบีเอเชียเป็นแม่หน่วยในมุ่งเนี่ยต้องสวยลายอะไรคงอะไรกูเปลี่ยนเลยที่สวยไปไหมนอกจากละสังปนาตมิวอาจารย์สตาลายบาร์เลยนอกจากละสังปนามาเลยเอเชียมีเนี่ยหูมาวะอตุราเป็นยงยาตอนในยาดูจะน้องจีไลดีทราวิดีเอเสด็จจีน่าสงเรงา อตุราเป็นยี่ละสามยาดีสิ่งใดที่เราแค่ยังชินดีเจ้าหนุ่ยสิ่งนี้หนุ่ยช่วยงูยันนารีอตุยาไม่มาช่วยหนุ่ยเฮ้ที่ละสามเนี่ยเปย์ยูทงจันเลยมาหัวละอตุราเป็นยี่ถ้ากูอาศัยลูกยี่ปีนี้ยังตละตีดีช้าช้าสู้จ้าวเป็นยี่เมียจีน่าต้องยัดท้าเสียสิ่งกูจุยยาดีเสียทามยามาหัว
อโมบาลีเมียนกังกะขยิตวายยะทามะဖြစ်သည်အဲ့ဒီယထာဆယ်စီထဲမှာကြီးမားတဲ့အိုးကြီးနှလုံးစီရှိပါတယ်ဒီအိုးကြီးတွေထဲမှာထူးခြားမုံမြတ်တဲ့တစုံတစ်ခုရှိပါတယ်ဟေးဘာလဲကွစစ်ပွဲများကြောင်ဖြစ်ဖြစ်အခြားဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်လွမ်းနယ်ကွန်ကန်သွားတဲ့အရှင်ဘယင်မင်းမြတ်ရဲ့ခွန်အားများကိုပြန်လဲဖြစ်ပေါ်စေတဲ့ ออตาตะเยียมะဖြစ်ပါတယ်ออတဲဟုတ်ပါလားအဲ့ဒီออตาတေကိုဘယ်လိုခေါ်သလဲသူရွာလို့ခေါ်ပါတယ်သူရွာတဲ့အလွန်နားထောင်လို့ကောင်းတဲ့အမည်တက်ပါလားမှန်ပါတောက်သုံးရံအညွန်စီမြင့်ကိုအရှင်ရဲ့ဘန္တာဆိုးမင်းကြီးတန်အကျွန်ုပ်ပေးအပ်ထားပါတယ်အေးအေးကားဟေလင်္ကာဒီပပြန်ကြစို့ ခံရတဲ့တမင်ခပ်ပွဲကိုငါကြည့်ချင်လာပြီ။ကဲလာကြ။ဒရာဝိရီယန်တို့သွားကြစို့။တသကီရီဘယင်မင်းမြတ်တတ်တော်ရှိပါစေဟုသောအတန်များသည်တွင်ဝဲ၍ပဲ့တယ်မီကြံနေရခဲ့လေသည်။တမင်ဘိုးကြီးနှကောင်သည်သူတို့၏လဲကုန်သားကြီးများကိုအောက်သို့နှိမ်ဆွဲထားကြသည်။ဥချိုဤအဆုံးအဖျားများကိုတကောက်တကောက်ချင်းရွယ်ထားကြသည်။ဥချိုပြားများသည် ချုံမြွေမဲနဲ့တောက်ပြောင်နေသည်။ခွမြားကိုရှက်နေသောကြောင့်ညက်ပင်များသည်သူတို့၏ခြေလေးချောင်းအောက်မှဖွာထွက်နေကြသည်။တရှူရှူနှာမုတ်တံများကိုအတိုင်းသာကြားနေရသည်။ကျွန်ုပ်သည်ရွှေကွက်ကိုနှက်ခမ်းတွင်တည့်၍သူရာကိုမောချလိုက်သည်။ချုံမြခြင်းပူဆက်ခြင်းခါတက်ခြင်းဟုသောအရာသာသုံးမျိုးသည်ရှာကိုဖြတ်တန်းသွားပြီးရှာအရင်တွင် ပြောက်ွယ်သွားသည်ထို့နောက်တစ်ဆက်ထဲမှာပဲရှိန်းမြသောအထည်အတွေတစ်မျိုးကိုလှေချောင်းတစ်လျှောက်ဝမ်းပိုက်အထည်ခံစားလိုက်ရသည်သွေးချောများသည်တပြင်းပြင်းမိလာသည်ဟုထင်ရလာအောင်လှုပ်ရှားလာကြသည်ထို့နောက်ကျွန်ုပ်၏မျက်လုံးအိမ်မှငြင်းကွင်းသည်ပိုး၍ကြီးလင်းပြတ်သားလာသည်ဟုခံစားရမိသည်နားဤအာယုံနှင့်ကရွဲနှုတ်ခမ်းတို့သည်လည်းအလွန်နိုးကြတက်ကြွလာကြလေသည်ထို့နောက်ကျွန်ုပ်သည် သမင်ခပွဲကြည့်ရှုနေသောမိမိကြီးကျယ်ခမ်းသားသည့်လင်္ကာဒီပဘယင်မင်းမြတ်အဖြစ်ကိုပြင်းထန်စွာနှစ်ချိုက်ကြည်နက်လာမိသည်ပျော်ရွှင်မြူးတမှုအလျင်သည်ကျွန်ုပ်၏စိတ်နှလုံး၌ဖြန့်ကျက်ဆိုးမိုးသွားလေသည်ဟေ့ဂန်ဒီရဲ့သမင်တွေဟာဒီလိုပဲစောင်းရင်းကြရင်နဲ့အချိန်ကုန်းတော့မလားဂန်ဒီသည်ကြာဖို့ကိုမျှောက်ကမ်းပြီးသမင်ဘိုးကြီးနှကောင်ကိုခတ်ဆက်ဆက်ရိုက်ချလိုက်သည် နန်းတော်ဦးရင်ဤအနောက်ဘက်တမင်ခပွဲကျင်းပရာနေရာလေးတဝိုင်း၌ခွာသံဦးချိုခြင်းထိကတ်သံနာမုတ်သံဟစ်အော်အားပေးသံများစူညံသွားလေသည်တမင်နှကြီးနှင့်တမင်ညိုကြီးနှကောင်သည်အလဲဘဟိုတွင်စုံကြသည်မိမိနေရာမိမိပြန်ရောက်သွားကြသည်သူတို့၏ဟန်ပန်မှာတကယ်ဒရာဝိဒီယန်စစ်သူကြီးများလိုခန့်ညာလှပါပေသည် ထူးခြားစွာတက်ကြွနေသောစိတ်နှလုံးများဖြင့်ကျွန်ုပ်သည်သူရာကိုနောက်ထပ်တောက်သုံးလိုက်ပြန်သည်။တမဲဘိုနှကောင်သည်ကွက်လက်အလဲတွင်ဒုတိယအကြိမ်ဆုံးကြပြန်သည်။ကျင်းဤတိုင်းလွာပေါ်သို့တန်ပစိန်ဖြင့်ခုန်ချလိုက်သည့်အတံမျိုးထွက်ပေါ်လာသည်။မိမိနေရာအသီးသီးသို့ပြန်ရောက်သွားကြပြန်သည်။ဂံမီ၏လေးကျက်တင်ကြားပေးမှုသည်အမခံပေသည်။အထူးသဖြင့်တမဲညိုကြီး၏ဟန်ပန်မှာ ကျွန်ုပ်၏မျက်စိ၌ပုံမှန်ဝင်ကြွားနေလေသည်ဟေ့ကောင်ကြီးပြန်ထပြန်ထစမ်းတမင်ညိုကြီးပြန်ထသည်သူညှို့ကြသွားရနေရာတွင်သွေးကွက်ကြီးတစ်ခုဖြစ်ကြံရစ်ခဲ့သည်တမင်ညိုကြီးသည်ဆက်ဆက်ခါလျက်ရှင်းရိုင်နေသည်သူ၏ဦးကျိုတစ်ဖက်သည်အရဲမှနေ၍သွင်သွင်ကျိုးလျက်ပြုတ်ထွက်သွားခဲ့သည်ရွှေကွက်သည်ကျွန်ုပ်၏နှောက်ခမ်းများနှင့်အကြိမ်ပေါင်းမီများထိတွေ့ခဲ့သည်ကိုမှတ်မှတ်မိတော်
တက်ကြွာလာသည်သွေးများနီးရဲနေသည်ကြားမှတဖက်တီးသောဦးကျော်ကိုသာပိုင်ဆိုင်တော့သည့်တမင်ညိုကြီးသည်ရဲဝင်စွာပင်သူ့ရန်သူကိုရှင်ဆိုင်လိုက်ပြန်သည်ဥယျာဉ်ကွက်လတ်တစ်ခုလုံးကျွန်ုပ်၏အာပေးသံတပံလဲစာအဆက်မပြတ်ထွက်ပေါ်နေတော့သည်ဒဏ်ရာကြီးစွာရှာလာသည့်ဦးကျော်တဖက်တည်းရှိတမင်ညိုကြီးသည်တမင်ညိုကြီးကိုတမင်နဲ့ကြီးသည်ပြင်းထန်စွာထိုးခတ်ချလိုက်သည်တမင်ညိုကြီး၏ကြီးမားသောခန္ဓာကိုယ်ကြီးသည်
ye bien nui a shen pien zwa pit cha twa li tu i le be ma ta me na ji i u chu thait chong ja thauk chen khat pao twa be bi chinou di lat the ma shwe kwat ko hlwet pit lai ga shwe te da kaung ko di a tai mo cha lai bi kwin le rin shat ni di shat sat taw ta me na ji si do khong paung le ya pye win ga di he kaung ji ta me nyu ji a twat la sa che bo nga la bi he Gammy eat all here dango, Nan Edwin, that they jani yadi. Geno e letter, Damiao do the chowga badi. The menaji, Geno go, and all have it, shagini baby. Geno e lago, meow lady. Allo, two sans wataka. Geno e chenam yadi, shay ya ni jadi. She mad the menaji, the cow name a hodo. The menaji canago a drama, a chat the menanya, why you eat trouble ladi. Ujo miadi le, Tinshu be eat the kanya the boy, miadia show to iladi. Nare at the amusongo, soon yazwa, jani yadi. Nala be he hudo, geno e o dandi be, geno e nare night, the new pianidi. Palong between it, lay lanidi. Geno e go di le, shay yai lay at shidi. Tubali at geno di, the menaji shiado, shoo my swan, do and wangedi. La chaumia lila sang to an evi. Damiago, so guy lies where machi. The men cabwe qualae, paper lema, the benya. Banyomia, buried themya along the cone to cook. Short really at lenyazwa, labour layer shidi. Ah, la be hit. The men net. Janodi. The menaji shiabo, mayami mabe. Ye bien do, delay jalwadi. The menaji di, chomia do ujo yamiago. Geno are chain rally at Bie Way Lani, baby. Dodo, Lana doesn't tap on the go. Bebenya jala yabi. The menaji ilabinwe, Landa, Wensway. The menji di genome alone nickat on the yare, bongle jabadi. Gammy dila de go, Udawanya, Dila yadi. Do ya muinida, a goro payeminia yet at the anego, gangway water. Naha. Imadan ye ye ne, not the men at Jigu, Talayabi. Baby the night at Dangule, Geno Jani Yadi. A dura paya, see a tago, Uzo and Lassang Bede. Taha tada giri paya at what, Simman and Lassang May. T say a tago, a don't you be, a dura payeta, Saku baby now. To the Alasan to be like Yane. Eda garo, do ya chitte. Mooja she was eat at Tuyago, Tao don't at what. Now no paya mimia ha. A cool at that, and a A cool at that, and a yaga. Did the little meow yare? Did the yago sell that out on him so ye? Tatagiri payeha. Bibi the na, she say, Pari Bioni digo, Geno Matio. Aja along, Chaja le doabi. Geno eatery, Bianque, Twagay lady.